စင်ကာပူနိုင်ငံမှာအတိုက်ကပန်းကျွတ်သားနာကျင်ခြင်းအတွက်တိုက်ကပန်းအနည်းခါးနဲ့ပခုံးနာတာဉာဏ်သက်သာဖို့တိုက်ကပန်းပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပန်းအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဆန်းတိုက်ကပန်းဒီနေ့ချိုင်းသာသမြင့်တဲ့တရားရုံးရဲ့838 2020ရာသီကြီးမှုမှာဒီတရားလူတရားမှုအောင်မရနေပြီးတော့ပြေခံဦးကျော်မြင့်ခေါ်သကုံဆုံးအောင်ခေါ်ဥခဘောကိုဆက်ဆိုထားတဲ့လောက73တရားအမှုဆက်ချက်တင်မှုမတင်တဲ့ဆက်ချက်တင်တဲ့မတင်တဲ့အမင်းချမှတ်ဖို့ချိန်ဆိုထားပါလေ။ဒါပေမဲ့ဒီနေ့မှာညနေဥပ္ပေရာရှိရနေပြီးတော့အမှုရဲ့တရားခံဘက်ကနေထုချေချက်ရအမှုရဲ့နမည်ရှင်ပိုင်ခွင့်နဲ့ပတ်သက်ပြီးအငင်းပွားတဲ့အတွက်ဒီမှုကိုဒီမျိုးနယ်မှာဆက်လက်ဆက်စည်ခြင်းမရှိတော့ဘဲနဲ့တခြားမျိုးနယ်မှာပြောင်းလဲဆွဲဆိုဖို့အတွက်ရာဇဝတ်ကျင်းဥပဒေပုံမှာ494ဒီဟာအမှုချုပ်သိမ်းခွင့်တင်ပြလျှောက်ထားတယ်။ဒါကြောင့်မို့တရားရုံးကစစ်ဆစ်ပြီးတော့ရာဇဝတ်ကျင်းဥပဒေပုံမှာ494ရာချုပ်သိမ်းခွင့်ပြုပြီးတော့494ကပြီးရဆွဲချက်မတင်ဘူးပြန်လွှတ်လိုက်တာ။အဓိကဆိုလိုချင်တဲ့အဓိပ္ပာယ်ကဒီအမှုကိုဒီရုံးကစီရင်ပိုင်ခွင့်မရှိကြောင်းအငင်းပွားတဲ့အတွက်ဥပဒေရာရှိရာစီရင်ပိုင်ခွင့်ရှိသောတခြားတရားရုံးတစ်ခုခုကိုကြောင်းလဲတရားဆွဲဆိုဖို့အတွက်အမှုချုပ်သိမ်းခြင်းဖြစ်ပါတယ်။အဲဒါကြောင့်မို့တရားရုံးကလက်ခံရဖို့ဖြစ်ပါတယ်။ဒီမှုနဲ့ပတ်သက်ပြီးတော့တရားခံဟိုလွတ်လိုက်တယ်ဆိုတဲ့ပုံစံမျိုးမဟုတ်ပါဘူး။တခြားတရားရုံးမှာဆွဲဆိုဖို့အတွက်ယခုမှုကိုပြိလိုက်တဲ့သဘောမျိုးပါပဲ။ဒီလာဝကအမှုကတရားဆွဲရတာကပြစ်မှုယူလွန်တာဒီမြန်မာနိုင်ငံအတွင်းကိုဝင်ရောက်တဲ့နေရာကိုပဲဝင်ရောက်တဲ့အခါမှာပြစ်မှုယူလွန်တယ်လို့ဆိုတာသူ့ရဲ့ပြဌာန်းဥပဒေမှာအဲ့တော့သူကတရားလူဘက်ကနေမှတင်ပြတာကဘာလဲဆိုတော့ပြမှုကျူးလွန်နေဆိုပြီးတော့သူတို့တရားလူတင်ပြတဲ့နေရာကမူဆယ်ပြောက်တာမူဆယ်ဆိုတော့မူဆယ်မှာပြမှုကျူးလွန်နေဆိုရင်မူဆယ်မှာတရားဆွဲပါသို့မဟုတ်သူ့ကိုဖမ်းဆီးရမိတဲ့လှိုင်မှာတိုင်မျိုးနယ်မှာတရားဆွဲပါမန္တလေးချင်းဒါဆံမှာတော့တရားဆွဲဆိုပိုင်ခွင့်မရှိဘူးဆိုပြီးကျွန်တော်တို့ကပြောတာအဲ့အကြောင်းအရာရပဲဒီနေ့တရားဆွဲအဖွဲ့စီကနေမှအစင်ပိုင်ခွင့်နယ်မြေအရာအမှုကိုပြန်လဲရုပ်သိမ်းကြောင်းစတင်ခေါ်တာပါဥကြုံမြင့်အနေနဲ့ကတော့လက်တလော့အမှုတွေရင်ဆိုင်နေရတယ်။အဲမန္တလေးဥပ္ပိုလ်ကျင်းထောင်မှာလည်းကြာခံနေတယ်။အဲမှာကျွန်တော်တခုပြောလိုတာကဘာလဲဆိုတော့ဟိုအကျဉ်းကြာခံနေတဲ့ဥကြုံမြင့်အကျဉ်းသားတယောက်အနေနဲ့ပေါ့နော်။သူ့မှာတာမန်ကျင်းသားနေမတူဘဲနဲ့ဟိုနည်းနည်းနင်းနာဆုံးရှုံးမှုတွေရှိနေတယ်။ဘာကြောင့်ဘာလို့ပြောချင်တာလဲဆိုတော့ဒီအမှုကျွန်တော်စပင်လက်ခံတဲ့အချိန်မှာသက်ဆိုင်ရာထောင်ရာရှိနေစီထောင်ပိုင်းနေစီကျွန်တော်တရားဝင်စတင်တယ်ပထမအကြိမ်ပြည်စုံဝင်တောင်းတယ်အဲဒါတော့ခွင့်မပြုဘူးပေါ့ဗျာနော်သူကျမ်းမာရေးတောင်းရှိလို့ခွင့်မပြုရတယ်လက်ခံတယ်ကျွန်တော်ဒီတရားရုံးမှာအမှုတွေလက်ခံကြားနာစစ်ဆေးနေတဲ့ကာလမှာသူနဲ့တွေ့ဖို့အတွက်အမှုနဲ့ပတ်သက်ပြီးဆွေးနွေးဖို့အတွက်ကျွန်တော်တို့ကြိုးစားတယ်တော့တရားရုံးကတော့ကူညီပေးတယ်တရားခွင်မှာလွတ်လပ်စွာစကားပြောဆိုမှုပေးတယ်သို့တော့တရားခွင်နားတဲ့အချိန်မှာကတော့တွေးဝင်မပြူပါဘူးမပြူဘူးဆိုတာလေအကျဉ်းထောင်သားနေမှတွေးဝင်မပြူဖို့အတွက်ညွှန်ကြားထားလို့ပါဆိုပြီးတော့ကျွန်တော်တို့ပြောတယ်ပြောချင်တာကအမှုနဲ့ပတ်သက်ပြီးကျွန်တော်တို့ရှင်းနေရှင်းရတဲ့နေအမှုတွေနဲ့တွေးဆမှုပိုင်းမှာကအခက်အခဲလေးတွေရှိတယ်ဒါကနောက်တစ်ချက်ကဘာလဲဆိုတော့ဥကြုံမြင့်နေတဲ့ဒီမှာမိသားစုဝင်မရှိဘူးမှန်ပါတယ်သို့တော့သူ့ရဲ့နေထိုင်ရေးစားရေးတောင်ရေးကြမ်းမာရေးတွေကကျွန်တော်ဒီသူ့ရဲ့ရှင်းနေတဲ့အနေနဲ့ထောင်ဝန်သားတော့ပို့ပါလေ။ထောင်ဝန်သားမပို့ခင်တော့အချိန်မှာသူတို့ထောင်ကအရာရှိတွေစီအရင်ဆုံးတော့ပြီးစုံနဲ့မင်းမြတ်နဲ့ရှင်းနေတယောက်အနေနဲ့ပို့လို့ရလား။ရတယ်ဆိုရင်ပို့ကြပါလေ။ပြောမြင့်ပြ။ပြောတဲ့အခါမှာထောင်အနေမှာစတင်ပေးပါ။တရားဝင်အပေါ်စာလေးတင်ပေးပါ။တင်ပေးပြီဆိုရင်ထောင်ဝန်သားကိုလက်ခံပေးပါမယ်လို့ပြောတယ်။ကျွန်တော်ထောင်ဝန်သားတော့ပြီးတော့ပို့ဖို့အတွက်စတင်တဲ့အခါမှာไอ้สาเปลี่ยนจักมาล่ะเบยที่ยောက်ตัวแล้วตัวรู้ไล่ไปมีแต่คาจังนี่ภิรอปี่เดยี้ที่ตินอ่ะบาเลยปี่เดยี้อ่ะคว้นปุ่มเองย่ามาตาลินอุจจรเมียวท่องวันตาไปเหมือนเลยหลุบอกเอออาจิจะเนี่ยอาจารย์ตาเตยคันเตยกว่าฮะตู้เนี่ยชื่อเนี่ยนี่มาท่องวันตาปุ๊ดอ่ะเรามาอาจารย์นาวันนี่มาลักษณะคว้นปุ๊ดขัดเค้นนี่ล่ะสุดแล้วปฏิญญานี่ပြောเสียทีเลยပြောขึ้นน่ะว่าအကျဉ်းသားတယောက်အကျဉ်းထောင်နဲ့ရောက်နေပြီကျွန်တော်တို့အနေနဲ့ကတော့ထောင်ဝန်သားလာပို့တာလူချင်းတွေ့ရတယ်မဟုတ်ပစ္စည်းလာပို့တာလက်ခံစည်းချင်းနဲ့
လက်ခံခွင့်ပြုစေခြင်းနဲ့ပေါ့နော်။နေရေးထိုင်ရေးစားရေးတောင်ရေးကျန်းမာရေးရှိတယ်သူ့အတွက်။အဲ့ဒီပေါ်မှာစင်ငယ်စင်ငယ်တင်ပြပြီးတော့မှသူ့တယောက်တည်းအတွက်တေချာထုပြီးတော့မှကျွန်တော်နေပြီးတော့ဒီခွင့်ပြုမိန့်နေတင်းနေရတာကသူ့အတွက်အများကြီးနင်းနာစေတယ်လို့ကျွန်တော်အနေနဲ့ဒါမီဒီယာနေဆိုပြောကြတာ။နော်ကျွန်တော်အနေနဲ့ကြိုးစားတယ်သူ့ရဲ့စားရေးတောင်ရေးနေရေးထိုင်ရေးပစ္စည်းတွေပို့ခြင်းတယ်။ပို့တယ်လက်မခံဘူး။ပြည်ထရေးခွင့်ပြုမိန့်ပါမှာပုံမှန်အကျဉ်းကျသွားတဲ့ဂျန်ဒါရေဆိုရင်သူ့ရဲ့မိသားစုဝင်တွေဆွေမျိုးတွေသွားပြီးမယ်ဆိုရင်အလွယ်တကူလက်ခံပေးတယ်